မင်္ဂလာပါခင်ဗျရှမ်းကုန်ခေတ္တရဲ့ this week season ကနေကြိုးစို့ပါတယ်ဒီ season ကတော့ကျောင်းမြန်မာနိုင်ငံအတွင်းမှာတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျောင်းရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးနေတာပါကဲအကြံဖတ်စိတ်ကောင်းဆောင်အာနာလူမင်းအောင်လိုင်ကတော့ယာယီသမရအမိတက်ထားတဲ့မြင့်ဆွေငုတ်တုတ်ကြီးရှိနေတဲ့ကြားကသမရအဆောင်ရောင်ရွှေစလွယ်ကြီးကိုဝေးပြီးသမရာယူယူနေပြန်ပါပြီဗျာနေပြီးတော့မှဇန်နဝါရီလ1ရက်နေ့က55နှစ်မြောက်เนาะဆင်ရတုလွတ်လပ်ရေးအထိမ့်မှတ်အနေနဲ့ပြုတ်လုတဲ့အခမ်းအနားမှာသမရာအဆောင်ရောင်ရွှေစလွယ်ကြီးကိုဘသူမှပေးထားခြင်းမရှိဘဲနဲ့မင်းအောင်လိုင်းကသူ့ဟာသူတွေဝဲ့ပြီးသူကိုသူသမရာအယောင်ဆောင်ခဲ့ပါတယ်ဗျာဒီစလွယ်နဲ့ပတ်သက်ပြီးတော့เนาะနေပြီးတော့သတင်းရင်းမြစ်တူကလည်းကျွန်တော်တို့ရန်ကုန်ခေတ္တကိုပြောပြထားတာရှိပါတယ်ဒါကတော့သမရရွှေစလွယ်မှာနဝရကိုပါပါတယ်အခုမဲအောင်လိုင်းဝတ်တယ်ရွှေစလွယ်မှာတော့နဝရကိုပါမပါဘူးဒါပေမဲ့ဒါကဒုတိယသမရအဆောင်ရောင်ကိုယူသုံးတဲ့သဘောမျိုးဖြစ်နေတယ်လို့ကျွန်တော်တို့ကပြောပြထားပါတယ်ဗျာသူကအာရာကိုလုပြီးတော့သူ့ကိုသူအိမ်ဆောင်အစိုးရဆိုပြီးနာမည်တက်ဝင်းကြီးချုပ်ယာတုကိုလည်းသူဟာသူပြန်ပေးကဲအခုလဲသမရရွှေစလွယ်ကြီးကိုခတ်တီတီနဲ့ကောက်ဝဲပြန်ပါတယ်ဗျာဆိုတော့ဒါဟာသူတို့စစ်တပ်ကပဲစိတ်ကြိုက်ရေးဆွဲထားတဲ့နာဂိအခြေခံဥပဒေတဲမှာနိုင်ငံတော်အကြီးအကဲလို့ပြောရင်နော်အဲ့ဒီသူတို့ရဲ့အခြေခံဥပဒေကြီးအရတရားဝင်အသိမှန်ပြုတ်ထားတဲ့ယာယီသမရရှိနေတယ်ဒီလိုပွဲတွေမှာစုတွေချီးမြှင့်တာတွေဘွဲတွေပေးတာတွေကိုယာယီသမရမြင့်ဆွေကအကြီးဆုံးဖြစ်တဲ့အတွက်ကြောင့်ဥဆောင်လုပ်ရမှာပါမင်းအောင်လိုက်အနေနဲ့လောက်ခွင့်လုံးဝမရှိပါဘူးဒါဟာသူတို့တရားဝင်ပြထမ်းထားတဲ့ဥပဒေကိုမင်းအောင်လိုင်းကိုတိုင်ပြောင်ပြောင်တင်းတင်းချိုးဖောက်လိုက်တာပါကဲအဲ့ဒီဥပဒေတဲမှာဘလို့ရေးထားလဲကျွန်တော်ပြောပြပေးပါမယ်အဲ့ဒါက2008ခုနှစ်အခြေခံဥပဒေအခန်း5အုပ်ချုပ်ရေးပုံမှန်205ကာကြီးခါခွေးမှာနိုင်ငံတော်သမ္မတသည်ဥပဒေနှင့်အညီဂုံဒူးဆောင်ဘွဲ့များဂုံဒူးဆောင်ဘွဲ့တစိမ့်များချင်းမြင့်အနှင်းချင်းများပြုတ်နိုင်ပြီးရုတ်သိမ်းချင်းများပြုတ်နိုင်ကြောင်းဆိုပြီးတော့ပြထမ်းထားပါလေ။ကဲအဲ့ဒါသာကြည့်တော့အခုမဲအောင်လိုင်းကခတ်တီတီနဲ့သူ့ကိုယ်သူသမရအဆောင်ရောင်တွေဝဲ့ပြီးဘွဲ့တွေတက်ပေးနေတယ်ဆိုတော့ခတ်တော့နေပြီ။သူတို့ကိုယ်တိုင်စိတ်ကြိုက်ပြထမ်းထားတဲ့ဥပဒေကိုသူတို့ကိုယ်တိုင်ပဲချိုးဖောက်နေတော့တာပေါ့။ဒီလိုလုပ်ရက်တွေကိုသူတို့ကတော့ရှက်မရှက်မသိပေမဲ့မြင်တွေ့ရတဲ့သူတွေအနေနဲ့ကတော့ယိုသူမရှက်မြင်သူရှက်ဆိုတဲ့စကားပုံအတိုင်းကိုဖြစ်နေတော့တာပေါ့ဗျာကဲမင်းအောင်လိုင်းကတော့ဥပဒေတွေကိုချိုးဖောက်ချင်တိုင်းချိုးဖောက်ပြီးသမရာယူယူနေပေမဲ့တစ်ဖက်မှာတော့သူ့ကိုထောက်ခံနေတဲ့သူတွေစစ်တပ်ထောက်ခံသူတွေလော်ဘီတွေကြမ်းဖက်တွေဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အရေးယူမှုကိုစိုးရိမ်ထိတ်လန့်နေကြပါတယ်ဗျာသူတို့ဘယ်လိုတွေစိုးရိမ်နေကြသလဲကျွန်တော်ပြောပြပေးပါမယ်ဒါကတော့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေပေါ်မှာမလိုက်နာတဲ့လစ်ပြားကအာနာရှင်ကဒါဘီပြုတ်ကျသွားတာကိုဥပမာပေးပြီးတော့ကြံဖို့အကြီးစားမင်းကဲမောင်မြင့်ကစိုးရိမ်တကြီးပြောလိုက်တာပါဒီလိုပြောဆိုမှုကိုမင်းကဲမောင်မြင့်ကလူမှုကွန်ရက်ကနေပြောဆိုခဲ့တာပါအဲ့ဒီလိုပြောဆိုမှုဟာသူတို့ရဲ့စစ်တပ်အတိုင်းဝိုင်းကြံ့ဖို့အတိုင်းဝိုင်းအမျိုးသားရေးအစိုးရတွေကြားမှာရိုက်ခတ်မှုတွေရှိခဲ့ပါလေဗျာကဲသူဘယ်လိုပြောလဲကျွန်တော်တို့နားထောင်ကြည့်အောင်ဗျာဒီ resolution ဖြစ်ပေါ်လာဟိုဆီမိုင်းတို့ရင်းတော့ပြောလို့စိုးရိမ်ပူပန်ဆံမရှိပါဘူးလို့ပြောတာကတော့တာမန်အဖြစ်ပြည်သူတွေစိတ်အေးသွားစရာအကြောင်းတော့ရှိတယ်ဒါပေမဲ့ကျွန်တော်သဘောရပြောမှာစင်တော့တော့သတိထားမယ်တို့သိကြမယ်။ဟိုးတစ်ချိန်တုန်းကလေပြင်းနဲ့ပတ်သက်ပြီးတော့မှ no flying zone ဆိုတာကို resolution တင်တယ်။ no flying zone အရေးမကြီးတော့ပါဘူးဆိုပြီးတော့မှကိုယ့်ရဲ့ interest ကိုပဲကိုယ့်ရဲ့ယက်တိယက်ကိုပဲဦးစားပေးတဲ့အခါမှာ no flying zone resolution ကအတီဖြစ်သွားတယ်။အဲ့ဒီအတီဖြစ်သွားတာရဲ့ not set ပဲဆိုကြရတာဘာဖြစ်လဲဆိုရင်ကဒါဘီကြာဆုံးသွားတဲ့အခြေဖြစ်သွားတယ်။လေပြင်းအခုချိန်ထိတခါလေအလဲအကွဲဖြစ်သွားတယ်။အဲ့ဒါဟာပြုမနေရင်ပြောလို့ရှိရင်လေပြားကိုလ
ေပြားဘက်ကနေပြီးတော့မှရုရှားနဲ့တရုတ်ကမရပြေးခဲ့တဲ့အကျိုးဆက်ပေးခဲ့တယ်ကျွန်တော်တူတွေကလိုပဲမြင်တယ်အဲ့ဒီမှာသူကဆက်ပြောပါသေးတယ်ဗျာလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုမစိုးထားနဲ့အာဆီယံနိုင်ငံတွေကချမှတ်ထားတဲ့မူဝါဒ5ချက်တောင်မှစစ်ကောင်စီအတွက်တော်တော်ဖိအားတွေရှိနေတယ်အဲ့ဒီအတွက်ဝနမောင်လွင်ရဲ့ထုတ်ပြန်ကန့်ကွက်ချက်တွေနဲ့ပြီးသွားမယ့်အရာတွေမဟုတ်ဘူးဒါဟာဆိုရင်စရာကောင်းတယ်ဆိုတာစစ်ကောင်စီကအမှန်အတိုင်းသိဖို့လိုတယ်ဆိုပြီးမင်းကင်မောင်မြင့်ကထောက်ပြခဲ့တာပါဗျာအခုလဲလုံခြုံရေးကောင်စီကမြန်မာနိုင်ငံအတွက်ချမှတ်လိုက်တဲ့ဆုံးဖြတ်ချက်ကိုတရုတ်နဲ့ရုရှားကဗီဒိုအာနာမသုံးခဲ့တဲ့အတွက်ဆုံးဖြတ်ချက်ကအတိဖြစ်သွားပါပြီ။ဒါတွေကိုမလိုက်နာဘူးဆိုရင်တော့တဆင်ပြီးတဆင်နောက်ထပ်အရေးယူမှုတွေမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေဟာထပ်လာနိုင်ပွဲရှိနေပါတယ်။ဒါဟာလူညိုရေးကောင်စီကကဘာပေါ်မှာရှိတဲ့အာနာရှင်ဇိုးတွေအပေါ်လှုပ်လေရှိတဲ့ဥပမာတွေဟာလည်းအရှိမရှိခဲ့ဘူးပါပဲ။အခုလဲမင်းအောင်လိုင်းဦးဆောင်တဲ့စစ်အုပ်စုကအမေလုံညုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုသူတို့ကပြန်ပြီးကန့်ကွက်ရှုံချနေပါသေးတယ်ဗျာအဲ့တော့ဒီလိုအခြေအနေတွေကြောင့်ကြံ့ဖို့အကြီးစားမင်းခင်မောင်မြင့်ကနေကြောက်လန့်တကြားစိုးရိမ်တကြီးနဲ့လူမှုကွန်ရက်ပေါ်မှာထအော်ပါလီရောဗျာအဲ့တော့နော်သူတို့ထောက်ခံနေတဲ့မင်းအွန်လိုင်းကတော့သမရာယူယူပြီးရာဒူအာနာစီစိန်အပေါ်ရင့်မှုနေပြီမဲ့သူကိုထောက်ခံတဲ့ကြမ်းဖက်တွေစစ်တပ်လော်ဘီတွေပြူစောထီတွေနော်အမျိုးသားရေးအစိုးရတွေအယောင်ဆောင်သင်ငန်းဝတ်တွေကတော့ကဒါဘီလိုဘယ်တော့ပြုတ်ကြမလဲဆိုပြီးစိုးရင်ကြောက်လန့်မှုတွေရှိနေတာကိုလည်းကျွန်တော်တို့တွေ့မြင်နေရပါတယ်ဗျာကဲတစ်ဖက်မှာတော့ UNG နဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေဟာခြေတန်းလုံလုံနဲ့ပြင်ဆင်မှုတွေလောက်လာတာကိုကျွန်တော်တို့အံ့ဩဖွယ်ရမြင်တွေ့ရပါတယ်ဗျာဒါကတော့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တပ်မဟာ611ကိုဖွဲ့စည်းပြီးတော့ဇန်နဝါရီလ1ရက်နေ့မှာတင်တန်းစင်ပွဲကျင်းပခဲ့ပါတယ်ဗျာအဲ့ဒီမှာအရာရှိနဲ့စစ်သည်1228ဦးတင်တန်းတက်ရောက်ခဲ့တယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်ကဲဒီတမထဲမှာမြန်မာတနိုင်ငံလုံးကတိုင်းရင်းသားပြည်သူတွေပါဝင်တယ်လို့လဲဆိုထားပါတယ်ဗျာကဲတော့ဒီနေရာမှာကျွန်တော်တို့ပြောပြချင်ပါတယ်ရင်းပြည်နယ်ဘက်ကနော်တောင်ပိုင်းတိုင်းစစ်ဒေသတစ်ခုမှာအခြေချတဲ့ဒေါ်လန်ရေးလက်နက်ကင်အဖွဲ့တစ်ဖွဲ့ကတရင်စာဟာအဲ့ဒီတင်းနန်းစင်ပွဲမှာပါဝင်နေပါတယ်ဗျာအဲ့ဒီအဖွဲ့ရဲ့ခေါင်းဆောင်ကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားတာလေးကိုလဲကျွန်တော်ပြန်ပြီးတော့မျှဝေပေးရရင်လက်နက်ကကျွန်တော်တို့ရှိတဲ့နေရာကိုမလာရင်လက်နဲ့ရှိတဲ့နေရာကိုတွားရပါလိမ့်မယ်ဆိုပြီးရေးတင်ထားပါလေဆိုလိုချင်တာကတော့ MNDAA ကအခုဖွဲ့လိုက်တဲ့တပ်မဟာ611ထဲမှာဆိုရင်မြန်မာနိုင်ငံဒေသအသီးသီးကလူမျိုးပေါင်းစုံပါဝင်ပြီးတော့နော်အာဏာရှင်ကိုတိုက်ဖို့အသင့်ဖြစ်နေပြီဆိုတာကိုကျွန်တော်တို့အံ့ဩဖွယ်ရတွေ့မြင်လိုက်ရပါလေဗျာအဲဒီလိုလူမျိုးပေါင်းစုံပါတဲ့တပ်မ611မှာဆိုရင်တင်တန်းသားက1200ကျော်ရှိတဲ့အပြင်เนาะအဲ့ဒီတင်တန်းသားအားလုံးအတွက်လက်နက်တွေကလည်းအသစ်ဝစ်စုံတွေကလည်းအသစ်เนาะပြီးတော့အသစ်ဆက်ဆက်လက်နက်ကြီးအချို့ပါဝင်နေဆိုတာကိုလည်းသူတို့ထုတ်ပြန်ထားတဲ့ဓာတ်ပုံတွေရကျွန်တော်တို့သိရပါတယ်ကဲဒါတွေမကသိပါဘူးဒီရက်ပိုင်းမှာပဲမန္တလေး PDF အဖွဲ့ရဲ့ထုတ်ပြန်ချက်ကိုကြည့်ရင်လဲเนาะဝစ်စုံလက်နက်အပြည့်အစုံနဲ့စနစ်ကြတဲ့စစ်တပ်တက်လို့ဖွဲ့စည်းထားတာကိုလည်းကျွန်တော်တို့တွေ့မြင်လက်ရပါတယ်ဗျာဒါဟာထူးခြားပါတယ်နေဆက်ဒေတာကတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေလို့မြန်မာနိုင်ငံအလဲပိုင်းဒေတာမှာဒီလိုပေါ်ပေါက်လာတယ်ဆိုတာဟာတော်လှန်ရေးအတွက်အားတက်စရာပါကဲဒီဘက်ကောင်းဆောင်ကကြုံဝါထားတာလည်းရှိပါသေးတယ်သူတို့ဘက်ဟာစစ်ကောင်စီကိုထိုးနှက်နိုင်တဲ့အခြေအနေကိုရောက်နေပြီနေမြေတွေသိမ့်ပိုက်နိုင်ဖို့ကြိုးပမ်းသွားမယ်ဆိုပြီးတရားဝင်ပြောဆိုထားပါတယ်ပြီးတော့အဲ့ဒီအဖွဲ့ကပဲပြီးခဲ့တဲ့ရက်ပိုင်းက UNG နဲ့တွေ့ဆုံပြီးတော့တရင်တွေတိုးချဲ့ဖို့နော်အခု2023ခုနှစ်အတွင်းမှာစစ်စင်ရေးတွေလှုပ်ဖို့ကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ထားပါသေးတယ်ဗျာဆိုတော့ဒါတွေကိုခြုံကြည့်ရရင်ကျွန်တော်တို့ဒီရက်ပိုင်းတွေမှာဆန္ဒပြတဲ့ပြည်သူတွေရဲ့ကြွေးကြော်တန်လိုမျိုး
စက်ခွဲနီကုန်2023ဆိုတာဖြစ်လာဖို့ဒီလိုအချက်တွေကသက်သေပြနေတော့တာပေါ့ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တရဲ့ This Week အစီအစဉ်ကနေကျောင်းမြန်မာနိုင်ငံအတွင်းမှာတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျွန်တော်ရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ